ဖျားတိခင်ရဲ့ကောင်းမြတ်ခြင်းကိုညာမဲ့ဝမ်းမြောက်လို့ပါလို့ဘုရားရှင်ကဆရာကြီးတင်သွားတဲ့စာလေးပေါ့နော်အဲ့ဒါနဲ့ဘယ်ပဲဝမ်းမြောက်လေလို့ကျမတို့ကတကယ်ဆိုလို့ရှိရင်ဖျားတိခင်မနစ်မြုပ်တဲ့ဟိုဖျားတိခင်ကအိုးထင်ကြည့်တဲ့အခါကျမတို့ကတကယ်ဖြစ်စည်းခြင်းခံရမယ်အိုးလေးပေါ့နော်ဖြစ်စည်းခံမယ်အိုးလေးဖြစ်တယ်ဘီယူနာအိုးလေးမဟုတ်ပါဘူးဒါပေမဲ့ဒီကျေးဇူးတော
ဒီမှာလို့ကိုတကယ်အဲတရှင်သာဝရတရှင်ချင်းကိုလည်းဖျားသိခင်ပေးတဲ့အကြောင်းအရာကြီးပေးတဲ့အခါတကယ်အများပဲဝတ်မြောက်တယ်အဲ့လိုမျိုးအများဝတ်မြောက်တဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်အိမ်မက်မှာအိမ်မက်အိမ်နေတဲ့အချိန်မှာတမချမပြောဖြစ်လဲဆိုရင်ဟိုတနေ့ကအိမ်မက်ချင်းမှာနော်ဟိုကျွန်မအိမ်နေရင်ねကျွန်မခြေထောက်ကဒီနက်စလုံးမှာခါလဲအလားကြည့်တယ်အများကြီးဖြစ်ဒီမှာ လာကြည့်တယ်အများကြီးဖြစ်တဲ့ခါကျတော့အဲ့အလားကြည့်တယ်အများကြီးဖြစ်တဲ့ခါကျတော့အဲ့အလားကြည့်ကနေပြတော့အနမီးဆိုတဲ့အမျိုးကြောက်ပေါက်တယ်လို့ပြောလေအနမီးဆိုတဲ့ဟာပီတောင်မှအတေးထဲဟာမျိုးကျွန်မဒီဟာခြေထောက်နဲ့ပတ်စလုံးမှဖြစ်သွားတဲ့အိမ်မက်မက်တဲ့ခါလေးကျွန်မလေးဘုရားဟိုအဲ့ဒါဖြစ်တော့အိမ်မက်မက်ပြတော့အမေပြတော့နိုးလာတဲ့ခါကျတော့ကျွန်မအိမ်မက်မက်တာကျွန်မဒီအနာရောဂါဖြစ်နေတာ
숨을 담으라 자지마 피한테 기르지마 임매정마 임매테마정마 피한테 기르지마 숨을 담나이가 마냐 기도하지 해지마 마기신 운차정마도 피한테 기르 나오지마 임매테마래지마 대개 숨담에 미래 키친에 보노 알림 미우피 미베노 알림 미우피 미베스나 시아보가래 자마로 쓰르신 우리게 왜 마리가 그래서比较耶稣啊，玛利亚用自己嘛，像俺用自己他喏，这个被用自己的，他没说啦，都也用自己，结果这个用自己的，就变没了，这个被嗯，那些神来，这嘛嘛没得不说的，把耶稣灭人家，伊弄啊，就做些啥子，他说我养起了灭人家的，不能，俺就没胡说啦嘞，这嘛看他了，不能把别的说，天天。 เดี๋ยวเด็กไปดีมาชิบุเลยอ้าลุงอ้าลุงวันเช็ดเลยจำมารู้พี่อาวุธที่เรียนรู้เลยเช็ดรู้ดีแต่ช้าดีรู้ตู้พันเส้นทางเลยแต่ช้าบ้านตาตู้มีอยู่จริงเลยอ้าลุงเลยเช็ดเลยค่ะอ้าลุงมีอยู่เช็ดเลยค่ะจะรอจำมารู้ฮัสเลชินเด็กเขยไปจำมารู้เช็ดเลยพี่อาวุธสู้มาจำมาจำมาอิงมาเทมาตมาจำมาสู้มาตามเลยเฮาจำมาอย่าไปโกโก้โอ้ยยันเซ็กโซ่เช่นยันก็อ้าลุงมีอาวุธที่ลูกพี่อาวุธจริงสู้รอมันมีเลี้ยวรอพี่ลูกสู้มาตาม
ဒီရန်ကိုချက်ကမှာတည်ခိုင်းပါလေယုံကြည်ခြင်းကိုဘုရားသခင်ကိုမျက်ရည်မကျစေဘူးပေါ့နော်ဘုရားသခင်လည်းမျက်ရည်မကျအောင်ယုံကြည်ခြင်းခိုင်းပါလေဟာကိုပဲပေးပါဘေးမှာပဲရောက်ရောက်အမြဲတမ်းယုံကြည်ရယ်ယုံကြည်ပြီးဆုတောင်းတဲ့သူဖြစ်ဖို့ကျွန်မတို့ဟိုမဆာတော်မူပါဆိုတော့ကျွန်မတို့ဆုတောင်းရပါအားလုံးကျွန်မတို့အမြဲတမ်းဖြစ်ဖြစ်ပဲဖြစ်ပါကျွန်မတို့ရဲ့ယုံကြည်ခြင်းကိုဘုရားသခ
좀 수당 말이에요, 지금.